အားလုံးပဲမင်္ဂလာပါခင်ဗျာ SCD ပါဝါဆိုလာနေပါမှာကြိုဆိုပါရယ်တကယ်လူကြီးမင်းတို့ကျွန်တော်မိတ်ဆက်ပေးမှာတော့အလက်ထရစ်ကလက်စစ်ကောင်းအောင်မှာကျွန်တော်တို့ဆိုလာနဲ့ခြာကျဲသူမဲ့ပုံစံလေးကိုပိတ်ဆက်ပြသပေးမှာဖြစ်ပါရယ်ဒါတော့ကျွန်တော်တို့လက်ရှိတာသူမဲ့လက်စစ်ကအလက်ထရစ်ကဖြစ်ပါရယ်အားလုံးသုံးတာတော့ဒါတော့ဆိုလာ450ဝက်450ဝက်ကိုမှကျွန်တော်တို့ကိုးချက်နဲ့ထိတ်ဆက်ပြီးတော့အသုံးပြုလာတာဖြစ်ပါတယ်ဒါတော့လက်ရှိတာဆိုလာ450ဝက်အချက်တွေဖြစ်ပါတယ်ဒါကသုံးတာဘက်ထရီ100 ampere ကိုလေးလုံးဖြစ်ပါတယ်ဒါက5 kilowatt hybrid inverter ဖြစ်ပါတယ5 kilowatt hybrid inverter ဖြစ်ပါတယ် 48 volt DC ဖြစ်ပါတယ်ဒါကတော့သူ့ရဲ့မိုဂျူလ်လွဲကွန်ပိုင်နာပေါက်ဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ဒါလက်ရှိတာရာကြီးအနေနဲ့အချတာတာဖြစ်ပါတယ်ဒါတော့ရာကြီးအနေနဲ့အချတာတာဖြစ်ပါတယ်ဒါကလက်ရှိဆိုလာနေပြီးတော့ဘက်ထရီဒါအသွင်းနေရာဖြစ်ပါတယ်ဒီကောင်က hybrid inverter ဖြစ်တဲ့အတွက်နေကဘက်မှာဆိုလို့ရှိရင်တော့သူကဒီဆိုလာနေပြီးတော့ပဲထိုင်အာယူသုံးတာဖြစ်ပါတယ်ညာဘက်ခြေရောက်မှသာလေဘက်ထရီကနေပြီးတော့တကယ်လည်းအာယူသုံးတာဖြစ်ပါတယ်ဒီကလေးကတော့ဒါတနအီကို12မိုင်12ကီလိုမီတာထိသွားနိုင်ပါတယ်ဟုတ်ပါဘူး15ကီလိုမီတာပါအာဝါတနအီတော့ဒါ15မီတာကီလိုပါအာဝါသွားနိုင်ပါတယ်ခုနပြတာပတ်သင်းနဲ့ပြလက်ရှိဒါအသွင်းမိုးကြံတာက18နာရီနဲ့40မိနစ်ကြံတယ်ဒါ AC 220ဖြစ်ပါတယ် ampere တော့တွဲဖြစ်ပါတယ်ဒီလိုပုံစံမျိုး electric car တွေမကဘဲနဲ့ကျွန်တော်မျိုးစီမှာရှိတဲ့အိမ်သုံးဆောင်ပစ္စည်းတွေအဲကွန်ရေခဲတက်တာအဝေးလျှော်ဆက်တွေအားစား hybrid MR နဲ့တွဲဖက်ပြီးတော့အသုံးပြုလို့ရပါတယ်ဒီလိုပုံစံမျိုးလေးတွေကိုစိတ်ဝင်စားတယ်ဆိုလို့ရှိရင်တော့ hotline ဖုန်းနံပါတ်တွေတည်တဲ့3963968 3963930 3963930ကိုတိကျအောင်ဆက်သွယ်နိုင်ပါတယ်ဒါအပြင် Facebook page ဖြစ်တဲ့ Power Solar မြန်မာ Solar Cell Technology မှာလည်းဝင်ရောက်ပြီးတော့မြင်ပြနိုင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်